ငါမီရွယ်ဦးနော်ငါမီရွယ်ဦးမိမငါတကယ်မီရွယ်ခဲ့ပါဘူးကွာငါသေးသေးလိုတဲ့ဆန္ဒတစ်စီးမှမရှိခဲ့ပါဘူးငါဘဝမှာလေတစ်ချိန်တစ်ခါပဲမှားခဲ့ဘူးတော့ပါမိမဟာချင်းရမကောင်းတော့ဘူး။တိုင်းစိုးစီးရတဲ့ကုံတော့မဟုတ်တခုခုဝင်တိုင်းမှာရတော့မှာ။ဒီဘာဘာဖြစ်ဖြစ်ဆွဲဘရိတ်ကိုနေဘရိတ်ကိုနေအရှင်းမချင်သေးဘူး။အရှင်းမချင်သေးဘူး။အမေလေးချင်းပါပြီဒါဒီရ爹爹တော်一丹呀幾乾定假定蒙路達達哇哦你達蘇嘛叫我救助當點啊嘛你啊你啊你沒人打打你喵咩哎ဒါကြီးလောက်ရတာပျော်ရဲ့ကိုသားအေးဘာဖြစ်လာတာတော့ရှင်းသားတောင်းကြလို့လားလားဟမ်မဟုတ်ပါဘူးငါမိမရဲ့မင်းအလေးတိကနေရှိငါသားကိုအပြစ်ပြောဖို့ကြီးပဲ။ပါလိနဲ့မဆိုင်ဘူးမိမရဲ့။ဟာ။ရှင်းဘာဖြစ်တာလဲကိုသားအေး။ဟမ်။ဘာဖြစ်တာလဲလို့။ငါပြောပြပါမယ်မိမရဲ့။ငါပြောပြမယ်ငါပြောပြမယ်။ငါဘဝမှာလေ။ဒီနေ့ဒီချိန်ဒီဘသူကိုမှဖွင့်မပြောခဲ့တဲ့ကိစ္စတခုရှိတယ်ငါမင်းမရဲ့။အော်ဟိုမနက်ကကိစ္စလား။ကဲပြောမှသာပြောစမ်းမှာပွင့်ပွင့်လင်းလင်းလင်းမရချင်းကိစ္စအောင်ချင်းရနဲ့လေ။တကယ်တော့ငါတို့ကတကြီးမျိုးရုံမဟုတ်ဘူးမင်းမ။ငါတို့အမျိုးထဲမှာတကြီးဆိုတာလေတယောက်မှမရှိခဲ့ဘူး။ဒါပေမဲ့အရင်ကဒီရွာကိုအုပ်ချုပ်ခဲ့တဲ့တကြီးဟောင်းကိုတော့ငါကိုယ်တိုင်ကြောက်ကြပြီးသူ့နေရာကိုငါမရရအောင်လုပ်ခဲ့မိတယ်မိမရဲ့။ဩကျုပ်သဘောပေါက်ပါပြီတော်ရှင်ကလေအဲ့ဒီကိစ္စကိုရှင်အပြစ်မကင်းဖြစ်နေတာလားဟလားဟမ်ငါမီရွယ်ဦးနော်ငါမီရွယ်ဦးမိမငါတကယ်မီရွယ်ခဲ့ပါဘူးကွာငါသေးသေးလိုတဲ့ဆန္ဒတစ်စီးမှမရှိခဲ့ပါဘူးငါဘဝမှာလေတစ်ချိန်တစ်ခါပဲမှားခဲ့ဘူးတော့ပါမိမ
ရှင်ဟာလဲလေအတိတ်ကအเจ้าနေဘာဖြစ်လို့ပြန်ပြောနေရတာတော့မေ့ပြစ်လိုက်စားမှာရှင်ကိုရှင်စိတ်အေးထားမှာဗောကိုตาအေးရဲ့ဘာဖြစ်ဖြစ်ကွာကပီးရီကျွတ်လွတ်သွားတော့သူတော့ကောင်းတာပေါ့ကွာဟုတ်တယ်နော်သူလည်းအเจ้าတော်တော်လေးစိတ်ဆွဲနေရှာတာဒါနဲ့ရနေကဘာလို့ဖုန်းကြောက်လာလဲမသိဘူးနော်တာလေးဆိုရယ်ကောင်းလဲအံ့ပါရဲ့ဟဲ့ကိုတငယ်ချင်းနှွယ်နေနော်တရေ6ခန်းလို့ဖုန်းကြောက်ခဏလာပါတယ်ဆိုမှသူ့ကြိုက်လို့လာရတယ်ရှိတယ်ဒါဆိုနွယ်နေတရေ6ခန်းရတကယ်ပေါ့ဟဲ့တကယ်ပေါ့ဟဲ့တကယ်အော်ငါတို့ကတမင်တသက်ပြောရဲ့ထင်းနေရဟဲ့နွေနီးကညာစရာအကြောင်းမှမရှိတာဟိုငါရောက်သွားတော့ तू ကနှစ်ညလောက်မအိပ်ထားသူမျိုးအရန်ပင်ပန်းနေတာဟဲ့အခန်းတော့မှာဟဲ့တယောက်တည်းခွခွေလေးထိုင်ပြီးကြောက်နေရှာတာတနာပါတယ်ဟဲ့ဟိုအဲ့ဒါကြောင့်ပဲငါလည်းဖုန်းချောင်းမရအောင်သူ့ခေါ်လာတာအတင်းချော့မော်ပြီးတော့ဟာဒါဆိုတော့တာတိလွန်တာပေါ့ကွာထားလိုက်ပါဟဲ့ဟိုဆရာတော်ကတော့အလူပြီးလို့အမြဝေပြီးွားလို့ရှိရင်အဆင်ပြေမယ်လို့တော့မိန့်တာပဲငါတို့လည်းအလူအတွက်ဝိုင်းကူကိုပြင်ရမယ်နော်ဟဲ့ညီတို့နှစ်ယောက်အလေလိုက်နေနဲ့အလူအတွက်ကူဖို့ပြင်ရောဟိုအလူပေးပြီးတော့အမြဝေလိုက်ရင်အဆင်ပြေွားမယ်ဆိုတော့ဟိုငါ့ဖေလည်းမကြွလို့သေးဘူးလားမသိဟိုငါ့ဖေတော်လည်းငါအလူတွေလုပ်ပေးခြင်းလိုက်တာအလိုလုံးမယ်ဆိုတော့ဆန်တော့မင်းမအလိုလုံးဖို့ပတ်စံအောင်ရှိလို့လားမရှိဘူးဘယ်ရှိမလဲအလုံးမလို့ပဲအမြဲတမ်းမူးယူပြီးအလေလိုက်နေရဟုတ်ဟဲ့နင်လည်းပတ်စံလေးပါလေရှာဖို့စဉ်းစားအောင်ပြောရမောရနို့အေးဒါဒီမင်းနဲ့တွေ့ရတာတော်ပဲကွာမင်းမှာပက်ဆံစုထားတာလေဗာဒီများအပူချန်ရှိလာရင်ပက်ဆံငါတော့ပက်ဆံမရှိလို့ကဲဆွဲနေပါလေဆိုကွာမင်းဘာလုံးမလို့လဲအာຫນွယ်နေလို့ပဲကွာငါဖေအလူတန်းလေးလုပ်ပြီးတော့အမြဝေချင်းလို့ပါငါဖေကဒီလိုဘွားကြီးနဲ့မကျွတ်မလွတ်တဲ့ဘွားနဲ့တော့ရှိစီချင်တော့ဘူးကွာအေးပါကွာငါလည်းဖြည့်ပေးပါရယ်ကွာဟိုငါလည်းကိုညီချင်းမရောက်ပါရာဟိုငါမဆီယာနေတောင်းဖို့ကြတော့ငါမအင်္ဂလုတ်တွေဝိုင်းမလုတ်ပေးတာအဲ့တော့တောင်းရခတ်နေတယ်ကွာပဆန်ရမနီလန်တော့ရှာမရတော့မယ်ပဆန်ဆိုတာချက်ချင်းအများကြီးရဖို့မလွယ်ဘူးပဆန်အများကြီးရမယ်နီလန်ငါကြားတာရှိရဲကွာဟာယဟာဟုတ်လားဟုတ်ပါပါတာတီးဇလန်တွဲကိုမာမိုဘိုင်း application မှာ HD quality နဲ့ကြည့်ရှုလို့ရမှာဖြစ်ပါတယ်နောက်တစ်ခုကတော့တာဒီဇလန်တွေကြည့်ဖို့ကျွန်တော်တလားစာဝယ်ယူရင်းနဲ့ Android TV အလုံး20ကိုကန်ဆန်းနိုင်မှာပဲဖြစ်ပါတယ်